မြန်မာနိုင်ငံမှာ2023ခုနှစ်တနှစ်တာ၌ Nexus Scan တွေကနေတဆင့်ပို့ကုန်တင်ပို့မှုဟာပြီးခဲ့တဲ့2022ခုနှစ်နဲ့နှိုင်းယှဉ်ပါကဒေါ်လာတန်းချီအနှုတ်ပြနေတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနရဲ့စီးရင်တွေရသိရပါတယ်။ပြီးခဲ့တဲ့2022ခုနှစ်မှာတော့မြန်မာတရုတ်ထိုင်းဘင်္ဂလားဒေ့ရှ်အိန္ဒိယစတဲ့ Nexus Scan တွေအားလုံးမှာပို့ကုန်တင်ပို့မှုဟာအမေရိကန်ဒေါ်လာတန်ပေါင်း 4,500 ကျော်ရှိခဲ့ရမှာ2023ခုနှစ်မှာတော့ပို့ကုန်တင်ပို့မှုဒေါ်လာတန်ပေါင်း 4,100 ကျော်သာရှိခဲ့တဲ့အတွက်ဒေါ်လာတန်400ကျော်အထိလျော့ကျသွားတာဖြစ်ပါတယ်နိုင်ငံတစ်ခုမှာပို့ကုန်တင်ပို့မှုအနှုတ်ပြတာဟာကောင်းတဲ့ရလမဟုတ်တဲ့အတွက်ကြောင့်ဈေးကွက်လိုအပ်ချက်တွေနိုင်ငံခြားငွေရရှိမှုနဲ့တိုင်းပြည်ရဲ့စီးပွားရေးအပေါ်ထိခိုက်မှုတွေရှိလာနိုင်တယ်လို့ဗန်ရေးရကျွမ်းကျင်ပညာရှင်ဦးထီအောင်ကြီးကစီးရင်နိုင်တဲ့ဌာနကိုပြောပါတယ်ပို့ကွာဒီလိုစီမံမှာပို့ရေးကြည့်ရပါတာမန်ချေတော့ပို့ကွာရေးကြည့်တယ်မှာပြီးလို့ရှိတာပေါ့အဲ ISO is the engine of growth ပါတိုးတက်မှုတိုင်းပြည်မှာသူကရေဘောနဲ့စီးပွားရေး policy နဲ့မျိုးရှိကြတော့ရေဘောကပေါ့ဒါလောကလောကဟိုရေဘောကပေါ့ဘာလဲဆို export promotion နဲ့ import substitution ပေါ့ပို့ကုန်မြင့်တင်ခြင်းနဲ့ဒီသွင်းကုန်စားထိုးခြင်းပေါ့အဲဆိုတော့သွင်းကုန်စားထိုးခြင်းဒုတိယအခါကျသွင်းကုန်စားထိုးရဆိုတာစဉ်းစားကြည့်ပေါ့ဘာလို့မြန်မာနိုင်ငံဒေါ်လာမထွက်အောင်ကာတာပဲရှိတယ်လေ။မြန်မာနိုင်ငံပြဿနာကြီးရတယ်ဆိုတော့ဒီပဲမထွက်ဘူး။ဒါ theory မှာဒီတိုင်းပဲပြောတာပေါ့။တကယ်လက်တွေ့မှာလည်းအတားအမှန်ပဲ။ ISO is the engine of the growth ။တိုးတက်မှုအတွက်ဟို ISO ကရေးကြည့်တာပေါ့။ ISO မလုပ်နိုင်တော့တာတိုင်းပြည်စည်းဝေးလေးဒါဟိုဘယ်လိုခေါ်မလဲအဆင်မပြေဘူး။နောက်တစ်ခုကနောက်ပြဿနာတစ်ခုကဟိုနိုင်ငံခြားပုံမှာဒေါ်လာရမှာလေတိတိပြောရင်ဒေါ်လာမရဘူးဆိုရင်ဒေါ်လာဖြစ်နေပြဿနာပြီးပိုကြီးထွားလာမှာပေါ့။ ISO ပါဒီလိုminus ထပ်ပြဆိုရင်သူကပူဆိုးသွားမှာမြန်မာပြည်ထဲကိုဒေါ်လာငွေဝင်ရောက်တဲ့လမ်းကြောင်းတွေမှာအဓိကဟာပို့ကုန်တင်ပို့မှုဖြစ်ကြောင်းလက်ရှိအချိန်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဟာလည်းအားကိုးလို့မရဘဲဖြစ်နေကြောင်းစီးပွားရေးလိမ့်လာသုံးသက်သူတွေကသုံးသက်ကြပါတယ်အဲ့ဒီလိုပဲပြည်ပရောက်နိုင်ငံသားတွေရဲ့ဝင်ငွေခွန်ပေးဆောင်ခိုင်းတာဟာလည်းအားလုံးရဲ့ပူးပေါင်းပါဝင်မှုအပေါ်မှာသာမူတည်နေတဲ့အတွက်ကြောင်းအဓိကကျတဲ့ပို့ကုန်တင်ပို့မှုထိခိုက်ပါကတိုင်းပြည်စီးပွားရေးအများအပြားထိခိုက်မယ်လို့သူတို့ကထောက်ပြကြပါတယ်မြန်မာနိုင်ငံရဲ့ပို့ကုန်တင်ပို့မှုကျဆင်းရတာဟာနေဆက်အသီးသီးမှမငြိမ်မသက်မှုတွေဟာတခုအပါအဝင်ဖြစ်တယ်လို့ဗဟိုဘဏ်ကနေတက်မှတ်ထားတဲ့တချို့လုပ်ငန်းတွေကြောင့်လည်းပို့ကုန်လုပ်ငန်းရှင်တွေအတက်အခက်အခဲဖြစ်စေတယ်လို့စီးပွားရေးလိမ့်လာသုံးသက်သူတွေကထောက်ပြကြပါတယ်။ဒါကြောင့်ပို့ကုန်မြင့်တင်ရေးအတွက်လိုအပ်တဲ့လုပ်ငန်းကဏ္ဍအလိုက်ဖြည့်လျှော့မှုတွေတက်တန်းတိုးပေးမှုတွေကိုဗဟိုဘဏ်အနေနဲ့ပြုလုပ်ပေးမယ်ဆိုတာကကောင်းမွန်မှာဖြစ်တယ်လို့စီးပွားရေးလိမ့်လာသုံးသက်သူဦးသက်စောကစီးရင်နိုင်တဲ့ဌာနကိုပြောပါတယ်။အခုတော့နိုင်ငံနီးလန်းမျိုးဥစ္စာတွေကိုမူဝါဒတွေကိုဘလို့ရတဲ့တင်းကျပ်နေတဲ့စီးပွားရေးရှိမှာပေါ့နော်အခုဆိုပဲဥမာပြီးပြောရင်သူ့၅လုပ်ငန်းတင်ပြလာတာရှိတယ်၅လုပ်ငန်းတင်ပြလာတယ်ဆိုတာသူ့ဟာဒီ၅ကိုအချို့သွားတဲ့ချိန်မှာဒီရန်ကုန်နဲ့မန္တလေးတောင်မှငွေဝေးငွေယူတာ၁လလောက်ကြာတာဒီနိုင်ငံသားကိုပို့တဲ့ခါကျတော့သူတို့လည်းနီးလန်းမျိုးစုံနဲ့အချို့သွားဖို့လုပ်နေတဲ့ချိန်မှာဒီငွေငွေငွေတော့ကအဲ45ရင်းလောက်နဲ့မရဘူးသူကချို့ကနှစ်လခွဲလောက်ကြာတယ်အဲအဲ့ဒီလိုနေသားမျိုးမှာဒီ30တင်ငွေပြန်သွင်းရမယ်ဆိုတော့ငားသမားတွေကမပို့နိုင်တော့ဘူးကငားစည်းကွက်တစ်ခုလုံးတုတ်ကျသွားတယ်ဘူးလောတဲ့ချင်းကြီးကဆိုအဲ့ဒါတွေကိုအဲ့လိုပြောနေကြတော့တိုင်းပြည်ရဲ့အထူးအဟာတွေကကျသွားမှာပေါ့နော်2023ခုနှစ်မှာပို့ကုန်တင်ပို့မှုဟာမြန်မာတရုတ်နယ်စပ်ကနေအမေရိကန်ဒေါ်လာ158တန်းကျော်ထိုင်းနယ်စပ်မှာ198တန်းကျော်ဘင်္ဂလားဒေ့ရှ်နယ်စပ်မှာ9တန်းကျော်အိန္ဒိယနယ်စပ်မှာ9တန်းကျော်အထိလျော့ကျသွားတာဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်မှာတော့နယ်စပ်လမ်းကြောင်းတွေမှာတိုက်ပွဲဖြစ်ပွားမှုနှစ်ပါးခဲ့တာ။တိုက်ပွဲဖြစ်ပွားပါကလည်းအချိန်ကာလတိုးတောင်းလာတို့ကြောင့်ကုန်သွယ်မှုအပေါ်တက်ရောက်မှုမရှိခဲ့ပေမဲ့2023ခုနှစ်မှာနယ်စပ်လမ်းကြောင်းအသီးသီး၌လက်နက်ကိုင်ပဋိပက္ခတွေဖြစ်ပွားမှုဟာပြင်းထန်တဲ့အပြင်ကြာရှည်နေတဲ့အတွက်ကြောင့်နယ်စပ်ကုန်သွယ်ရေးအပေါ်ထိခိုက်သွားတာဖြစ်ကြောင်းလည်းထောက်ပြကြပါတယ်။အဲ့ဒီလိုပုံမှန်ကုန်သွယ်မှုပြုလုပ်နေတဲ့နေဆက်ကုန်သွယ်ရေးတွေမှာမငြိမ်မသက်ဖြစ်နေမှုတွေကြောင့်စကန်ပြောင်းလဲတင်ပို့ခွင့်တွေပြုပေးထားပေမဲ့လမူလလမ်းကြောင်းထက်ငွေကြေးကုန်ကြမှုပုံမှန်များပြားကြောင်းကုန်သွယ်တွေထံကနေသိရပါဗျ။